ဒီတော့ရက်ကံမိစားဖွင့်တော့ကျွန်တော်တို့ဒီចောင်းစားဖွင့်တဲ့ပထမဆုံးအတန်းမှာပဲစတတ်တာစတတ်ရင်းနဲ့မှာဒီចောင်းနဲ့စာတုပ်ချုပ်ဖြစ်သွားပြီးတော့ဒီចောင်းရဲ့ဟိုရိုက်တဲ့အကားကြီးဘရမများမှာဝင်ပါတယ်အရင်ဆုံးဆရာကြီးဦးကြည်စိုးထွန်းចောင်းဆက်ဆက်တင်နေစင်တော့ဆရာကြီးဦးကြည်စိုးတို့ဇလန်းတိုလေးရိုက်တယ်ဒီပညာရေးဇလန်းတိုအိမ်မှာကျွန်တော်တို့ဟိုစပြီးတော့ပါဘူးတာပေါ့ဗာမတဖြည်းဖြည်းနဲ့မှာဗီဒီယိုကားတကားစရိုက်တယ်ကျွန်တော်တို့ဒီ session 1ဖွဲ့ပြီးတော့เนาะဖွဲ့ပြီးတော့ session 1ကနေပြီးတော့ဗီဒီယိုတရေကားတကားစရိုက်ပြီးတော့မှဒီနောက်ပိုင်း2014 13လောက်ကြာမှာရေဒီယိုတွေစရိုက်တာဗီဒီယိုပြီးတော့မှအခုဒီ2015လောက်မှာမှဒီကက်ဆက်တွေပြောင်းရတာပေါ့မှာရေဒီယိုတွေပြီးသွားတော့မှလေအဲ့တဖြည်းဖြည်းနဲ့တော့ဒီကက်ဆက်တွေကိုတဖြည်းဖြည်းနဲ့ဟိုဝင်လာတာပေါ့မှာဒီကဆန်ဆန်လန်းနေကြတော့ကိုကအစာစာတွေအရင်ကြရတာပေါ့နော်ဒီမှာဒီကားရိုက်တော့မယ်ဒီလူတွေပါဆိုရင်စာစာရွက်တွေပေးလိုက်တယ်ပေးလိုက်ပြီးညီမတို့စာရွက်ချိုကြရတယ်ဟိုညခါကျညီမကြတော့ဟိုလိုဇလန်းနေရအများကြီးနဲ့ကျန်းတဲ့ဇလန်းနေဒီတဘာဝဆန်တဲ့ဇလန်းနေဥမာဟိုချမ်းမာပေါ့အဲ့လိုမျိုးနည်းနည်းဇရိုက်ဆန်တဲ့ပုံတွေရိုက်ရအများကြီးဆိုအဝေစားကြတော့ဒီလိုလှလှတာပတ်တာတိတ်မဝေးရအောင်ဝေးရတော့ဇလန်းအင်းကြီးကိုစဉ်းစားရတယ်ပြီးတော့သူတို့အတန်နေမှာလည်းဟိုသူတို့မှုတရားပါပြီးသားဆိုတော့လေဟိုဇလန်းနဲ့ကိုက်ညီအောင်လည်းစဉ်းစားရတယ်ပြီးတော့စာရွက်လည်းချိုကြရတယ်ဟိုညိုဒီဗီဒီယိုစကားကြတော့ဟိုကိုကစာဖတ်ဖတ်တော့ဖတ်ရတယ်ဒါပေမဲ့တိတ်တော့ကြုံမချက်ဖြစ်ဘူးပေါ့နော်ဟိုကကြတော့အတန်နဲ့တခါတပြေးညီရဲ့ကိုက်အောင်ပြောရဆိုအတန်နဲ့ကြိုချက်ရတယ်အဲပြီးတော့သူတို့မှုတိုင်းလုပ်ရတယ်ဒီဗီဒီယိုကားကြတော့ကိုမှုနဲ့ကိုကိုကကိုပြောရဆိုအဆင်ပြေရလीသူတို့ကြတော့သူတို့မှုနဲ့ပြောရဆိုပို့ပြီးတော့ခတ်တယ်မှာအောင်မီတော်ကတော်စားရင်လည်းတည်တယ်မို့လားဟမ်ကျုပ်ကတော့ခုခေတ်ပေါ်တဲ့ pocket 14ဘာလေးချုပ်ပေးပါဆိုတော့ဘာလို့ချုပ်မပေးလဲတော့哦碰个脸完事我信了哦我信了不嗯后面也你这些可怜马来西亚春雨还在碰个脸完全信了哎呀我怎么你没大西亚为啥没也吧哟哼今天用你不懂吗大我全没也没也不懂没也不အမဲရောင်းတော့ကားဆိုရင်တော့စိတ်မြခုံးဆိုတာကအဲ့မှာညီမဟိုနှစ်ကိုခွဲပေါ့နော်နှစ်ကိုခွဲသုံးဘဝပေါ့တဘောကကြာတော့သူကထောင်အားနေထွက်လာထောင်ထွက်အရန်ကြမ်းတယ်ဒုတိယတယောက်ကကြာတော့အမကကြာတော့သူအရန်အေးပြီးတော့အိမ်နောက်ရှင်ပေါ့နော်အဲသူထွက်လာတော့သူ့အမရှိရဲဆိုပြီးတော့သူကသူ့အမကိုသူကကြောက်ထဲတွန်းချလိုက်ပြီးတော့သူကသူ့အမနေရာမှာဝင်တရုပ်ဆောင်အဲ့တော့ညီမကဒီဟာကိုကိုကအစားရနှစ်ကိုခွဲနှစ်ကိုခွဲရမှာကိုကသူများနေရာကိုပြန်ကိုနေရာကိုပြန်ပြီးတော့ဟန်ဆောင်တဲ့ပုံတရုပ်ဆောင်ဆိုပို့ပြီးခတ်တယ်ဒီပြီးတော့ဟိုအဲ့ဒီမှာဟိုကြောက်တဲ့ကြောက်ရတယ်အမကကြောက်တော့လေသူယူသွားတာဟိုယူတဲ့ခန်းနေလဲပါတယ်ပြီးတော့ကြောက်တဲ့ကြောက်တော့လေညီမတို့တကယ်အမြင်ဂုံးမြင်ရတယ်ညီမကဟိုအမေကတော့ပြောပါတယ်လူစားထုံးမလားပေါ့နော်လူစားထုံးနေတကယ်နာလိုက်မယ်ပေါ့မထိုးဘူးလို့လှုပ်ဘူးချင်တယ်ပေါ့နော်ကိုလှုပ်တဲ့ဟာဘလို့လဲကိုသိချင်တယ်ဆိုပြီးတော့အဲ့လိုမျိုးတကယ်လှိမ့်ချပလိုက်တာညီမအဲ့တော့အတကယ်လှိမ့်ချတယ်ပြီးတော့အကြော်ရယ်ဆိုလဲအဲ့လိုစားရတယ်ဟိုတိုးနေအဲ့တော့မနှက်ကဝယ်တာဆိုညနေမှရိုက်ဖြစ်တော့လေတိုးနေအကြော်ရယ်လဲစားရတယ်အဲ့လိုမျိုးအဲ့ကာတကယ်မမဲရပဲကျွန်တော်ပြုတ်ချတာတကူလုံးဆော့ပြတ်တက်သွားအဲ့လိုခြေသလုံးနေရောဘာရောလीပုံးပယ်ပြီးတော့အဲ့လိုမျိုးခွဲပြီးတရုပ်ဆောင်ရဆိုတော့လဲဟိုဟိုကာမလေးကကြတော့ကာရန်တစ်ခုကတယောက်ကကြတော့အရန်အေးပြီးတော့တယောက်ကကြတော့အရန်ကိုစွာနေရောလीအရန်တတိထားနေရအဲ့လိုမျိုးသူကပြောလူကလဲလဲလိုက်တည်ရဆိုပူဆိုးတာပေါ့အဲ့ကာကတော့တကယ်မမဲရရပဲဟုတ်မင်းမင်းနေရောဦးကတိသူကကောင်းစားချင်တာခါလေးကြရင်ကိုယ်ရုပ်နဲ့ချို့တန်နေမှာလိုက်တာရှိတယ်။ဒါပေမဲ့လည်းညီမတို့ကခါလေးကြရင်ညီမလူကြီးနေရာနေတေးဥဆောင်ဝိုင်းဆိုလဲဟိုကိုကသူတို့အတန်နဲ့ကြောင့်ညီမတို့ကအားငယ်လေငယ်ရတဲ့ကိုယ်ရုပ်တွေကအစားပြန်ချပြရတယ်။ပြီးသူတို့အတန်နဲ့လာခါလေးသူတို့ကဟိုကျဉ်းကျဉ်းတန်းတန်းပြောရရှိနေကိုကတကယ်ကိုကျဉ်းကျဉ်းတန်းတန်းပုံစံနဲ့တေးဥဆောင်ဝိုင်းအတွက်ကိုကအရန်တောင်းဝင်ရှိရပြီးတော့သူတို့အတန်ပြတ်သွားမှလည်းညီမအရန်ကြောက်တယ်လေ။ပြီးတော့သူတို့အတန်ကကောင်းမင်းသားကိုတေးဥဆောင်မကောင်းဘူးလေနှစ်ဖက်လုံးနာမှာလေ။အားကြောင့်မလို့အဒီအရန်ကိုဒီကဟိုစိတ်ထည့်ပြီးတော့တေးဥဆောင်ပါတယ်ဟုတ်။ For
ဖရိတ်တက်တဲ့တော်များတော့ညီမတို့ဒီညညူကားမှာအရန်အပေးရအခုဆိုညီမတို့ညညူလိုပဲခေါ်ကြရတယ်လို့ရှိတယ်။ညညူကားရိုက်လိုက်တဲ့အချိန်မှာညီမတို့တော်တော်များများအဲ့ကားနဲ့အရန်လိုက်တယ်ပေါ့ညီမတို့တီချဲဂရစ်တန်နဲ့အရန်လိုက်တယ်တဲ့။အရန်လိုက်တယ်သူ့ကားလေးများများတရုပ်ဆောင်ပေးပါအဲ့လိုမျိုးတော့ပြောကြရအရှင်ဟုတ်အခုချီညီမတို့ပြင်မှာတွေ့ရင်လည်းညညူလိုပဲခေါ်ကြအများတယ်ဟုတ်။သမီးဖြစ်လိုက်တဲ့ချွေးကသမီးရောက်တယ်လေတကယ်လို့ဒါအမေသားဒီကြောင်းဖွင့်ခဲ့ရင်ဟိုအမေသားဒရိုက်တာမလုပ်ခဲ့ရင်အဲဒီတင်နန်းမှာအတင်းမတက်ခိုင်းဆိုညီမဘာမှဖြစ်လာမှာမဟုတ်အမေတို့အားပေးမှုကြောင့်မျိုးတိုက်တုံးမှုကြောင့်ဟိုအမေယုံကြည်ပြီးညီမကိုဒီထဲဟိုထဲထဲဝင်ဝင်ရိုက်ပေးလို့ဒါညီမဒီထဲရောက်လာတာပေါ့နော်အဲ့တော့အမေရောအဖေရောကညီမတို့တကယ်ကိုစံပြပါအမေတို့မရှိရင်တော့ညီမဒီလောကတော့ရောက်မှာတော့မဟုတ်ဘူးမှာဒီကနေ့လာပါကြလို့ဘယ်လိုမျိုးထဲပဲရမလဲဘုရားတိုက်ကိုမြစီရဲ့အားလုံးဘုရားတိုက်ကိုရောက်ပြီလို့ဒီမှာလေးစီမံရခိုင်းရတာပါပြောပါတေယုဆောင်ကိုဇောက်ချပြီးတော့လုပ်မယ်ဒါပေမဲ့ဟိုကိုကလည်း driver လည်းဖြစ်ချင်တယ် driver ဖြစ်ချင်တယ်ဆိုတော့အဲကိုကကိုလည်းဇလန်းလေးရေးကြည့်ချင်တယ်အခုလည်းဇလန်းလေးရေးဖို့စဉ်းစားနေရပါတော့အဲအဲ့ဒါလေးရေးပြီးွားရင်အမေကိုကြားကြည့်ပြီးတော့ဆရာကြီးကိုတိုင်ပင်ပြီးတော့ညီမဇလန်းရုပ်ရှင်ညီမကိုရိုက် driver လုပ်တဲ့ကားလေးတစ်ခါလေးရိုက်ချင်ပါရှင်ဟုတ်ညီမကတော့ဒီကက်ဆက်ဇလန်းမှာ character စုံလိုက်ဆိုပေမဲ့အပြင်ကိုအတန်နဲ့ကြတော့ကိုကဘာမှမလုပ်ရသေးဘူးပေါ့နော်ကို character ဟိုကိုအတန်နဲ့ဘာမှမပြောတတ်ရသေးဘူးဆိုတော့ဟိုပို့ပြီးတော့စူးစမ်းမယ်ပြီးတော့ဒီ character ဒီကက်ဆက်ဇလန်းကိုအခုပရိသတ်တွေအားပြတဲ့ပို့ပြီးအားပြအောင်အများကြီးကောင်းကောင်းကြိုးစားရမှာပါရှင်